professional တော်တော်များများဟာသူတို့တက်ကြွထားတဲ့ပညာတွေကိုသုံးပြီးတော့မှစီးပွားရေးလုပ်ငန်းစတင်တဲ့အခါမှာကြာရှုံးကြတာများပါတယ်အဲ့တော့ဘာကြောင့်မို့လို့ဒီဗီဒီယိုကြည့်နေလူငယ်တွေမိတ်ဆွေတွေထင်ပါသလဲကျွန်တော်စဉ်းစားကြည့်အောင်ထားပါတော့လူတစ်ယောက်ကအဲကွန်းပြင်တဲ့လုပ်ငန်းမှာကုမ္ပဏီတစ်ခုမှာနှစ်ပေါင်း20လောက်သူလုပ်လုပ်လိုက်တယ်လုပ်လိုက်တော့ तू ကအဲကွန်းပြင်တဲ့အတတ်ပညာကို तू ကကျွမ်းကျင်သွားတယ်အဲ့မှာ तू က master level ကိုရောက်သွားတယ်ရောက်သွားတဲ့အချိန်မှာ तू ဘာလုပ်သလဲဆိုတော့အဲကွန်းပြင်တဲ့လုပ်ငန်းကို तू ကစီးပွားရေးတစ်ခုအနေနဲ့စတင်လိုက်တယ်အဲ့တော့ပထမစတင်လိုက်တဲ့အချိန်မှာတော့သူ့မှာအသီးမိတ်ဆွေတွေတငယ်ချင်းတွေရှိတဲ့အတွက်အဲ့ဒီလူတွေကသူ့စီကိုလာပြီးတော့မှပြင်ကြတယ်အဲ့တော့သူ့ရဲ့အသီးမိတ်ဆွေတွေလာပြင်ကြတဲ့အခါမှာအစာပိုင်းတော့သူဝင်ွေရတယ်အဆင်ပြေတယ်နောက်ကြာလာတဲ့အခါကျတော့တဖြည်းဖြည်းနဲ့ customer တွေကနည်းနည်းသွားတယ်နော်သူ့ရဲ့အာယုံဆိုင်မှုကလည်းဘယ်ပုံမှာပဲရှိလဲဆိုတော့ဒီ air con ပြင်တဲ့အပေါ်မှာပဲအာယုံဆိုင်တယ်ကြံတဲ့နေရာဘယ်နေရာမှအာယုံမဆိုင်ဘူးဒါဒီကျွန်တော်တို့ဒီဗီဒီယိုကြည့်နေလူတွေမိတ်ဆွေတွေအတွက်မြင်အောင်ကျွန်တော်တို့ပြောတာအဲ့တော့ကျွန်တော်တို့ကခုနကဒီ professional တယောက်ဒီသူ့ရဲ့လုပ်ငန်းကြီး business ကြီးထွားလာအောင်ဘာတွေလုပ်လို့ရမလဲဘာတွေလုပ်ရင်ကြီးထွားလာမလဲသင်ချာတစ်ခုကတော့ကျွန်တော်တို့ကိုယ့်ရဲ့လုပ်ငန်းကိုလူတွေသိဖို့အတွက် marketing လုပ်ဖို့လိုပြီအဲ့တော့လူတွေသိလာတဲ့အခါမှာကိုယ့်စီကိုလာပြီးတော့မှဝန်ဆောင်မှုတွေကိုဝယ်တဲ့အခါမှာရောင်းတက်ဖို့ sales တက်ချွန်းဖို့လိုပြီရလာတဲ့ငွေတွေကိုစီမံခန့်ခွဲဖို့အတွက်လည်းလို့လာပြီ။အော်လုပ်ငန်းကကြီးလာပြီဖြစ်တဲ့အတွက်ဝန်ထမ်းတွေလည်းခေါ်တဲ့အခါမှာဝန်ထမ်းတွေကိုဘယ်လိုစီမံခန့်ခွဲရမလဲဆိုတာကိုလည်းသိဖို့လိုလာပြီ။ဒါဒီကျွန်တော်တို့ကဘာလဲဆိုတော့လုပ်ငန်းရှင်တယောက်ဖြစ်လာမဲ့သူတွေလောက်ရမဲ့အချက်တွေဒါတွေအကုန်ပဲကျွန်တော်ပြောတာ။အဲ့တော့ marketing ကိုလည်းကျွမ်းရမယ်။ sales လည်းသိရမယ်။ customer service လည်းနားလည်ရမယ်။ငွေကြေးစီမံခန့်ခွဲတာကိုလည်းနားလည်ရမယ်။ဝန်ထမ်းတွေထိန်းသိမ်းတာကိုလည်းနားလည်ရမယ်။အဲ့ဒါတွေပြည့်စုံမှသာလျှင်နော် professional တွေသည်သူတို့ရဲ့ပညာရပ်ကိုအသုံးချပြီးတော့မှစီးပွားရေးလုပ်တဲ့အခါမှာအောင်မြင်သွားမှာအဲ့တော့ကျွန်တော်ပြောချင်တာက professional တယောက်ကနေပြီးတော့မှ business အဖြစ်ပြောင်းလဲဖို့ကဒါတွေကျွန်တော်တို့အကုန်လုံးသိထားဖို့လိုတယ်လို့ကျွန်တော်ပြောတာအဲ့တော့ကျွန်တော်တို့ကခုနကပြောတဲ့ professional ကနေပြီးတော့မှ business ပြောင်းဖို့အတွက်ဆိုလို့ရှိရင် plan တစ်ခုဆွဲထားဖို့လိုတယ်ရရှိအောင်မြင်ဖို့အတွက်နော်ရရှိအောင်မြင်ဖို့အတွက် plan တစ်ခုဆွဲထားဖို့လိုတယ်အဲ့ဒီ plan ကတော့ဘာလဲဆိုတော့အားလုံးသိတဲ့အတိုင်းပဲကျွန်တော်တို့ business plan ပါ business plan ဆွဲဖို့ဆွဲထားပါအဲ့တော့အခုဒီလိုကြည့်လူငယ်တွေမိတ်ဆွေတွေဒီ professional တွေပဲဖြစ်ဖြစ်အခုလုပ်ငန်းလုပ်နေတဲ့သူတွေလည်း business plan ဆွဲထားဖို့လိုတယ်။အဲ့တော့ business plan ဆိုတာကကိုကနောက်3နှစ်နောက်5နှစ်မှာကိုဘယ်ကိုရောက်အောင်သွားမလဲ။အဲ့တော့အဲ့ဒီနေရာရောက်ပြီးသွားရင်ဘာတွေဆက်လုပ်မလဲဆိုတဲ့အစီအစဉ်ဆွဲတာပါ။အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့လုပ်ငန်းထေသွားပြီးတော့ဒီနေရာမှာပဲကျွန်တော်တို့ရက်သွားနိုင်မယ်။အဲ့တော့အခုဒီလိုကြည့်တဲ့လူငယ်တွေမိတ်ဆွေတွေဒီ business plan ဆွဲချင်တယ်ဆိုလို့ရှိရင်တော့လာမယ့် September လ25 26 29 28မှာကျွန်တော်ရဲ့ business plan တင်တဲ့ရှိပါတယ်။အဲ့တော့အဲ့ဒီ business plan တင်ရင်ကတော့ခုနကကျွန်တော်ပြောခဲ့တဲ့အရာတွေအားလုံးပါပါလိမ့်မယ်ကျွန်တော်နဲ့အတူတူ၄ရက်တိတိညနေ6နာရီကနေပြီးတော့မှ9နာရီထိအောင်အဲ့တော့ကျွန်တော် Zoom training နဲ့သင်ကြားခွင့်ရမှာဖြစ်ပါတယ်ဒီသင်တန်းတန်ဖိုးကတော့9သိန်းပါဒါပေမဲ့ပထမဦးဆုံးလူအယောက်200အတွက်ကိုကျွန်တော်က1သိန်းခွင့်နဲ့တက်ခွင့်ပြုထားပါတယ်အခုဆိုလို့ရှင်တော့အယောက်100ကျော်လောက်တော့ကျွန်တော်တို့ရှိသွားပြီအဲ့တော့ဒီသင်တန်းကို1သိန်းခွင့်နဲ့တက်ခွင့်ရဖို့အတွက်ဒီ video ရဲ့ comment မှာပဲဖြစ်ဖြစ်messenger မှာပဲဖြစ်ဖြစ် bp လို့ရိုက်ခဲ့ပါအဲ့ဒါဆိုလို့ရှင်တော့ကိုဒီ business plan သင်တန်းကိုတက်ရောက်ခွင့်ရမှာဖြစ်ပါတယ်ဒီ video ကိုဆုံးဖြတ်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကိုညံလင်းအောင်ပါမင်္ဂလာရှိသောနေ့လေးဖြစ်ပါစေ